ခုခက်မှာအိမ်ထဲမှာပင်းလင်ကျွန်တော်အခန်းထဲမှာဖုန်းတစ်လုံးနဲ့အပြစ်လုံနိုင်တဲ့နေရာမှာကျွန်တော်ရှိနေပြီဖြစ်ပါတယ်အဲ့ဒါကြောင့်သခင်ခွတ်တော်ဦးစားပေးတဲ့အရာကဟုတ်တယ်အိမ်ရှိလားရရှိလားကောင်းတယ်ဒါကဖျားရဲ့ကောင်းချီးမင်္ဂလာဖြစ်တယ်ဒါမဲ့ဖျားခင်ဦးစားပေးတဲ့အရာကဒီထက်ပိုလွန်တယ်ဘာလို့ရှင်မသက်ခန်းကြီး6ခန်းငယ်34မှာဆို33မှာဆိုပါလေဖျားခင်နိုင်ငံတော်ကိုရှေးဦးစွာဖျောင်းမချင်းကိုရှေးဦးစွာရှာကြလောဒါကဖျားခင်ရဲ့ဦးစားပေးတဲ့အရာဖြစ်ပါတယ်ဟာလေလုယာဆရာတခါလေကျွန်တော်ဦးစားပေးမဲ့အရာတွေထက်ကျွန်တော်နောက်မှဆိုတဲ့အရာတွေရှာတဲ့အချိန်မှာမလိုလားအပြည့်ပြည့်စုံတာကျွန်တော်ဂျုံတွေ့တတ်ပါတယ်တခင်ကတော့ကဤစစ်ကြောတစ်ခုလုံးကိုပိုင်ဆိုင်ပြီးမှသူ့ရဲ့အသက်ဝိညာဉ်ရှုံးရှုံးမှန်ဆိုရင်ဘာဒီပဲရှိမလဲဆိုပြီးတော့ပြောထားပါတယ်။အဲ့ဒါကြောင့်မို့ဒီလူကာခန်းကြီးရှစ်ခန်းဆက်ရှိအခန်းငယ်ရှစ်မှာတခင်ယေရှုပြောတဲ့ဟာလူသားကြွလာတော့ခါအီမေကြီးမှာယုံကြည်ခြင်းရှိတဲ့သူငါတွေ့နိုင်မှာမလားဆိုပြီးတော့သူဦးစားပေးတဲ့အရာကိုသူပြောရခြင်းဖြစ်ပါတယ်။